မိတ်ဆွေများအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဝက်သားကြိုက်တဲ့မိတ်ဆွေများအတွက်ကျွန်တော်ဝက်လာပေါ်ဖြစ်ရင်းနဲ့အိမ်မှာမကြာခဏလှုပ်ရှားဖြစ်တဲ့ဝက်အစိမ်ကောလုံနီလေးမျှဝေပေးလိုက်ပါရစေလားခင်ဗျာအစိမ်ကောလှုပ်ပုံလုံနီကတော့တယောက်နဲ့တယောက်တူမှာတော့မဟုတ်ဘူးဒါကတော့ကျွန်တော်အိမ်မှာလှုပ်ရှားနေကြနီးလေအတိုင်းပဲကျွန်တော်မျှဝေပေးတာပါကျွန်တော်မိတ်ဆွေတချို့အတွက်အစီအပြင်မယ်လို့မျှော်လင့်ပါတယ်ရလာတဲ့ဝက်အသားတစ်သက်ကိုဒီလိုမျိုးဓာလေးနဲ့ကျင်ညက်သွားတဲ့အထိခုတ်ပေးပါမယ်ဒါကတော့နုံဆင်းထားတဲ့ဝက်သားပါဒီဘက်ကတော့တောက်ထသားပါအစီနဲ့အသားနဲ့ရောထားတာပါဒီဘက်ကကျတော့ဝက်ဥစုံတဲဆုံပါဒါကတော့ပဒဲကောပါဒါကတော့ကြက်သွန်နီပါဒီဘက်ကတော့ကြက်သွန်ဖြူပါအကယ်၍မိတ်ဆွေကကြက်သွန်နီကြက်သွန်ဖြူမကြိုက်ဘူးဆိုရင်တော့ထည့်စရာမလိုပါဘူးဒီဘက်ကတော့ရှမ်းနနာပါဒီဘက်ကတော့စပလီကိုပပလှီးထားတာပါဝက်စီဖတ်ကိုမကြောက်ကကျွန်တော်စနွေးလေးနဲ့နည်းနည်းနေထားပါမယ်ဝက်စီဖတ်ကိုကျွတ်လေးဖြစ်သွားတဲ့အထိမီအေးလေးနဲ့ကြော်ပေးပါမယ်ဝက်စီဖတ်တွေကပ်မနေအောင်မကြာခဏမှွေပေးပါမယ်ဒီလိုမျိုးအနေထားလေးရလာပြီဆိုရင်တော့ကျွန်တော်တို့ခါထုတ်လိုက်ပါမယ်အရင်ဆုံးဝက်စီဖတ်တွေကိုအစီနည်းနည်းလေးပြန်လာအောင်ကျွန်တော်မီအေးလေးနဲ့လှော်ပေးပါမယ်အဖော်အုပ်ပြီးတော့အစီပြန်လာတဲ့အထိခဏလေးတည်ထားပါမယ်โอเคအစီနည်းနည်းပြန်လာပြီဆိုရင်တော့ဝက်သားထည့်လိုက်ပါမယ်အဖော်အုပ်ပြီးအရင်တွေခန်းသွားတဲ့အထိတည်ထားပါမယ်ဆောင်းတော့ကပြုတ်ထားပြီးကျွန်တော်လှီးထားတဲ့ဥစုံသဲစုံတွေထည့်လိုက်ပါမယ်စားထည့်လိုက်ပါမယ်ပြီးရင်ကြက်သားမှုန့်ထည့်ပါမယ်အမွေးအကြိုင်တွေအများကြီးပြင်ဆင်ထားပြီးမှအယတာခေါင်းမောက်ကိုတော့ကျွန်တော်ထူထူထည့်မနေတော့ပါဘူးအယတာကိုတော့မိမိစိတ်ကြိုက်ပြင်နိုင်ပါတယ်ရေတွေခမ်းပြီးအစီတွေပြန်လာပြီဆိုရင်တော့စောတဲ့ပြင်ဆင်ထားတဲ့အမွေးအကြိုင်တွေထည့်လဲလို့ရပါပြီပဒဲကောအရင်ထည့်လိုက်ပါမယ်ပြီးရင်တော့ပပလှီးထားတဲ့ဇပလီထည့်လိုက်ပါမယ်အားလုံးသမသွားအောင်မှွေပေးပါမယ်အားလုံးသမသွားအောင်မှွေပေးပြီးရင်တော့ကြက်သွန်နီနဲ့ကြက်သွန်ဖြူထည့်လိုက်ပါမယ်ခင်ဗျာ
အမွေးအကြိုင်တွေကြက်သွားပြီးရင်တော့မီးပိတ်လိုက်ပါမယ်ခင်ဗျာပြီးရင်တော့ကျွန်တော်တို့လက်လက်ဆက်ဆက်ရလာတဲ့ဝက်သွေးတွေကိုထည့်လိုက်ပါမယ်ခင်ဗျာမီးပိတ်ထားပြီးမီးဖိုရဲ့အပူရှိန်နဲ့ပဲမှွေပေးပါမယ်ခင်ဗျာအကယ်၍မိတ်ဆွေကအစိမ့်စားရတာကိုကြိုက်နှစ်သက်တဲ့သူဆိုရင်တော့စောစောတွေကကြော်ထားတဲ့ဝက်စီဖတ်နဲ့ပပလှီးထားတဲ့ရှာနနာတို့ကိုအပေါ်ကနေအုပ်ပြီးတော့စားသုံးရအစစ်အသစ်ဖြစ်နေပါပြီကျွန်တော်နဲ့ကျွန်တော်ရဲ့မိသားစုကတော့အစိမ့်မစားတဲ့အတွက်မီးအေးလေးဖွင့်ပြီးတော့ဝက်သွေးတွေအားလုံးကျက်သွားတဲ့အထိဆက်လက်မှွေပေးပါမယ်လွယ်ကူရိုးရှင်းတဲ့ဝက်အစိမ်ကိုလုံနေလေးပါမိတ်ဆွေတချို့အတွက်အဆင်ပြေမယ်လို့မျှော်လင့်မိပါတယ်ကောကြက်သွားတဲ့အထိမှွေပေးမှဖြစ်တဲ့အတွက်ဝက်သွေးတွေကတော့တဖြည်းဖြည်းနဲ့ပြစ်ခဲလာပါပြီအားလုံးကြက်သွားအောင်မှွေပေးပြီးရင်တော့ပပလှီးထားတဲ့ရှာနနာကိုအပေါ်ကနေအုပ်ပေးပါမယ်ခင်ဗျာပြီးရင်တော့စောစောတွေကကြော်ထားတဲ့ဝက်စီဖတ်တွေကိုလည်းထည့်လိုက်ပါမယ်အားလုံးသမသွားအောင်မှွေပေးပြီးရင်တော့မိသားစုနဲ့အတူသုံးဆောင်ရအစစ်အသစ်ဖြစ်နေပါပြီကျွန်တော်တို့ရဲ့ဗီဒီယိုလေးကိုတစ်ခါတလေဝေရောက်ကြည့်ရှုခြင်းပဲဖြစ်ဖြစ်အမြဲတမ်းစောင့်မျှော်ကြည့်ရှုအားပေးခြင်းပဲဖြစ်ဖြစ်ဒီနေရာနေပြီးတော့လှိုက်လဲလေးလေးကျေးဇူးတင်ကြောင်းပြောလိုက်ပါရစေဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးသွားတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာလည်းအားလုံးနဲ့ပြန်ဆုံချင်ပါတယ်အားလုံးကြမ်းပါပါစေ